ပြည်သက်များလုံးမင်္ဂလာပါရှင်ကျမတို့ရဲ့ channel လေးဟာနေ့စဉ်နေ့များထူးထူးခြားခြားသတင်းအကြောင်းအရာများကိုတင်ဆက်ပေးနေတာမလို့ channel လေးကို တရုတ်ဆောင်ရဲတိုက်ကလူငယ်ချမ်းသာခွင့်အတွက်တရားခွင့်တောင်းဆိုလိုက်တယ်။ပြုတ်ဆောင်ရဲတိုက်ရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။တရုတ်ဆောင်ရဲတိုက်ကလူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်ချင်တာကြောင့်တရားရှိနေတဲ့၎င်းအမှုကိုအမြန်စစ်ဆေးပေးဖို့တရားခွင့်အတွင်းတောင်းဆိုထားကြောင်းအင်းစိန်ထောင်တွင်သတင်းရင်းမြစ်တစ်ခုကနေသိရှိရပါတယ်။ မနေ့ကအမှုကိုမြန်မြန်စစ်ပေးဖို့ပြောပါတယ်။သူများတွေလွတ်မယ်ဆိုတဲ့သတင်းလေးသူ့ထောင်ထဲမှာကြားနေမှာပါ။အခုမိုးရစေပုံမှာအတွက်လူပြားတက်တဲ့၃ယောက်ကျန်တာ၁ယောက်မှရောက်မလာပါဘူး။သူ့ကိုဖမ်းဆင်တော့ကရဲတပ်ချက်ကြီး၁ယောက်ကလည်းနေပြီးတော့လုံခြုံရေးသွားနေတယ်လို့သိရပါတယ်။အဓိကတက်တဲ့ဖြစ်တဲ့အမှုစစ်ရဲရရှိကလည်းရောက်မလာပါဘူး။မလာနိုင်ရင်တော့အမှုတိုးတက်မြန်ဆန်မှုရှိအောင်တခုခုလုပ
ဒီနေ့ကတော့ဥပဒေရရှိကတပ်တည်အစဉ်ကပဲခြားခဲ့ပါတယ်။ရဲတိုင်းအနေနဲ့ဆင်အာနာသိမ်းမှုအပေါ်စက်ညင်တဲ့ဆန္ဒပြပွဲတွေမှာပါဝင်ခဲ့တာကြောင့် ရှာစတဲ့ကြီးပုံမှန်920ကကြီးနဲ့ဖရီဖရိုင်လ3000ရင်းနေမှာအလုံးနဲ့1000နဲ့3000ချမှတ်ခံခဲ့ရတာဖြစ်ပါတယ်။ဒါအပြင်ရဲတိုက်ကိုဖမ်းဆီးချိန်မှာ၎င်းရဲ့ပျောက်ကြားလွယ်ရဲ့အတွင်းက6ကြော်မှုရစီဝါဆက်တက်ပြားနေဆက်ဆက်ပစ္စည်းတွေဖမ်းဆီးရမိတယ်လို့ဆိုပြီးတော့16ကားငယ်နဲ့ထပ်မံတရားဆွဲဆိုခြင်းခံထားရတာလည်းဖြစ်ပါတယ်။ ထို့သောဆွေဆွဲခံရမှုအပေါ်ရဲတိုက်က၎င်းရဲ့ပစ္စည်းတွေမဟုတ်ကြောင်းနဲ့ဖမ်းဆီးခံရချိန်မှာပျောက်ကြားလွယ်အိတ်လွှဲထားခြင်းမရှိပါဘူးလို့လည်းညင်းဆိုထားပါသေးတယ်။ရှင်နစ်မက်ရှ်လာနှစ်ရက်တောင်းသူလေသမားနေမှာတော့အများပြည်သူမထင်မဲ့ထားတဲ့အချိန်မှာစစ်ကောင်စီကရုပ်ရှင်တရုတ်ဆောင်အချို့ကိုခံဝင်နဲ့လွှတ်ပေးခဲ့တဲ့အပြင်ထောင်နှံရှော့ပေါ်ခန်းစားခွင့်တွေလည်းပေးခဲ့တာဖြစ်ပါတယ
ဒီနေ့ကျွန်တော်တို့ရဲ့ပေါ့ကတ်စ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။လွန်ကြီးချမ်းသာခွင့်ရရှိနိုင်မဲ့အခွင့်အရေးကနေလလုခဲ့ရတာဖြစ်ပါတယ်။စိတ်ဝင်စားဖွယ်သတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ Channel ကို Subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်။